3 season channel ရဲ့ပရိသတ်တွေကိုမင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်လိုက်ပါတယ်နော်ဒီနေ့မှာတော့3 season channel ပရိသတ်တွေကိုတင်ဆက်သွားမယ့်အကြောင်းအရာလေးကတော့ NASA ရဲ့တက်ခွဲခန်းတစ်ခုမှာအလုပ်လုပ်နေတဲ့မြန်မာမျိုးသမီးတယောက်ရဲ့အကြောင်းနဲ့ပတ်သက်ပြီးတင်ဆက်ပြောပြပေးသွားမှာဖြစ်ပါတယ်အာကာသလိလာစူးစမ်းမှုတွေမှာအမျိုးသမီးတွေရဲ့ကဏ္ဍကလည်းတန်းတူဖြစ်တင်ပါတယ်ပြောရမယ်ဆိုရင်အာကာသစူးစမ်းလေ့လာမှုနဲ့ပတ်သက်တဲ့မေးခွန်းကြီးတွေကိုအမျိုးသားအမျိုးသမီးပူးတွဲပြီးအဖြေရှာနိုင်ပါတယ်။ဒီလိုပြောတဲ့ဒေါ်မီမီအောင်က NASA ရဲ့2020အင်ကာဂျိုခီးစဉ်စီမံကိန်းတစ်ခုကိုဦးစီးနေတဲ့မြန်မာအမျိုးသမီးတစ်ယောက်ပါ။ NASA ရဲ့သိပ္ပံနဲ့အင်ဂျင်နီယာဝန်ထမ်း30ရာခိုင်နှုန်းကအမျိုးသမီးတွေပါ။ဒေါ်မီမီအောင်က NASA ရဲ့ကြက်တွန်းအားတက်ခွဲခန်းမှာအင်္ဂါဂျိုရဟတ်ယာဉ်စီမံကိန်းရဲ့မန်နေဂျာတာဝန်ကိုယူထားပါတယ်။ဒေါ်မီမီအောင်ကို1968ခုနှစ်အမေရိကန်နိုင်ငံမှာမွေးဖွားခဲ့ပြီးသူမ2နှစ်အရွယ်မှာမြန်မာနိုင်ငံကိုပြောင်းရွှေ့ခဲ့ပါတယ်။သူမကဗြိတိန်ထက်တန်းကျောင်းတက်နေစဉ်မှာအာကာသသိပ္ပံပညာကိုစိတ်ဝင်စားလာခဲ့ပါတယ်။သူမအသက်16နှစ်မှာပညာရေးပိုင်းကိုလေ့လာဖို့ရန်အမေရိကန်နိုင်ငံကိုပြောင်းရွှေ့ခဲ့ပါတယ်။သူမကအာဖန်ချန်ဖင်ရဲ့အီလီနိုက်တက္ကသိုလ်မှာ Electronic Engineer ဘာသာရပ်ကိုလေ့လာခဲ့ပါတယ်။အဲဒီနောက်1990မှာမဟာဘွဲ့ကိုထိုက်ထိုက်တန်တန်ရရှိခဲ့ပါတယ်။အမေကအမြဲတမ်းဤစနစ်ကြကြတွေးခေါ်တယ်လို့ငယ်ငယ်ကတည်းကအမေကိုအားကြခဲ့တယ်လို့သူမကဆိုပါတယ်။သူမရဲ့မိခင်ဟာမြန်မာနိုင်ငံမှာသင်္ချာပါရဂူဘွဲ့ကိုရရှိခဲ့တဲ့ပထမဆုံးအမျိုးသမီးတူပါ။အမေကတိတ်လက်တွေ့ကြပြီးအမေစီကအကျိုးကြောင့်စီလျော်စွာတွေးခေါ်တတ်မှုရဲ့အရေးပါမှုကိုငငယ်ကလေးကနားလည်တက်မြောက်ခဲ့တယ်လို့သူမကပြောပါတယ်။မမီမီအောင်ကအင်္ဂါဂျိုပေါ်မှာရဟတ်ယာဉ်ဆင်းသက်နိုင်ဖို့ကြီးကြပ်ဆောင်ရွက်နေတာပါ။ဒီလိုပထမဆုံးဖန်တီးမှုမျိုးကိုအုပ်စုလိုက်လုပ်ရတဲ့အခါမှာစိန်ခေါ်မှုတွေကိုကြုံရတတ်ပါတယ်။ကျမကြီးပြင်းခဲ့တဲ့ဘဝတစ်လျှောက်မှာကျမအမေရဲ့ဆွဲဆွဲမြဲမြဲလှုပ်တက်မှုကြိုးကြောင်းစီလျော်စွာမျှမျှတတတွေးခေါ်တတ်မှုတွေကိုအားကြခဲ့ပါတယ်။စိန်ခေါ်မှုတွေနဲ့ရင်ဆိုင်ရတဲ့အခါမျိုးမှာဒီအတွေ့အကြုံတွေကိုပြန်အားကိုးနိုင်ခဲ့ပါတယ်လို့သူမကပြောပါတယ်။ NASA ဟာ2020ဇူလိုင်မှာအင်္ဂါဂျိုကိုရဟတ်ယာဉ်လွှတ်တင်ပါပါ။ဒါကတခြားဂျိုတစ်ခုမှာပထမဆုံးအကြိမ်ရဟတ်ယာဉ်ဆင်းသက်နိုင်မှုဖြစ်လာမှာပါအင်္ဂါဂျိုရဲ့လေထုကတိတ်ကိုပါလို့ရဟတ်ယာဉ်မောင်းဖို့တိတ်ခက်ခဲပါတယ်ဒါကအရင်ဆုံးကြုံတွေ့ရမယ့်စိတ်ခေါ်မှုပါဒီတော့ရဟတ်ယာဉ်က2ကီလိုထက်ပေါ်မှဖြစ်မယ်လို့သူကရှင်းပြပါတယ်တနေ့နေ့မှာအင်္ဂါဂျိုပေါ်ကိုလူတွေအရောက်သွားနိုင်ပြီးစူးစမ်းလေ့လာနိုင်ပါလိမ့်မယ်အဲ့ဒီမှာအမျိုးသမီးတွေကိုအမျိုးသားတွေနဲ့အတန်းတူတွေ့နိုင်မယ်လို့မျှော်လင့်ကြောင်းသူမကပြောပါတယ်။ဒေါ်မီမီအောင်က2019ရဲ့ကမ္ဘာထိပ်တန်းအမျိုးသမီးအယောက်100ထဲမှာတဦးအပါဝင်ဖြစ်ပါတယ်။ကျမတို့ရဲ့3 season channel ကိုကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်လည်းဘယ်လိုအကြောင်းအရာတွေကိုထပ်ပြီးတင်ဆက်သွားမလဲဆိုတာကိုစောင့်ကြည့်ဖို့အတွက်3 season channel ရဲ့ Facebook page ကို like and share နဲ့ YouTube channel ကိုလည်း subscribe လုပ်ထားပေးကြပါဦးနော်။